ထိတ်ကတင်းလျှောက်မှာ rapper တွေပေါ်များ coffee တောက်ရင်းရဲ့ဟိုးဒီဒီအညင်းဘွာဒီကိုလျှောက်သွားတယ်ပွဲစားတွေရဲ့ချိန်စရာ morning breakfast တော့အကြခွေးနဲ့နံပြားလူငယ်တွေခြိုက်ကြလာ grey jay ကမုံဟင်းကတော်ကြီးဆန်းတွေကြောက်ကောင်းမလေးတွေတေးဖြာဘောဘလိုက်နိုင်ရတာဖို့စိတ်မဆုလားဘာမျိုးလဲကွာပြူဖို့စိတ်မကစားဘူးနေမရှိမှလည်းချက်ခွာရဲ့ကုန်ပြီဘောသားလေးကစားရဲ့အိမ်တက်ချရှုပ်ပြီအရင်တည်းကလို့ကောင်းမလေးတွေကုန်ပြီဘောလာချင်းချင်းမကြောစရာတွေကင်းရှင်းကြောစရာညာတဲ့အော်ချတော့မနဲ့ပြီဘောဘလေးကခွာနဲ့အားလားဘောကျွတ်ပြီဝဲကစုံနဲ့ဘောကတူနေပြီဘာသူရဲ့ချက်ခွာဖို့စိတ်မရှက်ခွာဘောသားလေးကကြုံတဲ့ကုန်ပြီပဲစားပြန်နေစောကောင်းမလေးလင်းမျောသွားတော့တဲ့အဲ့ဒါဘုဆိတ်မရဲ့လာပြညနေဆိုလူစုရောက်ကွက်ကိုတပတ်ပတ်ဆမပြန်နဲ့တွေ့ရမှာတော့ကောင်းမလေးတွေလိုက်ချက်မနေ့ဖက်မော်နေတော့မနေ့စာကိုမစင်းစားတန်းတိတ်မှလိုက်ရောင်းနဲ့ပဲပြုံးနဲ့နိုင်ပြပြီးရင်တီးရှောင်းမှာကောင်းမလေးတွေလမ်းလာအကဲပြတ်အမှတ်ပေးဖို့ကြည့်တတ်သွားမယ်ခန်းလာဘုတော်နဲ့လမ်းပါတယ်ဒီတယောက်နဲ့လမ်းပါတယ်နောက်ဆုံးနဲ့ငါမျက်စိကစိတ်တွေကလည်းချမ်းသာတယ်ပေါင်းတင်ရောင်းရင်အားလုံးကိုဖိတ်ခေါ်ပါတယ်တိုက်လဲတော့ချိုးချိုးနေမဲ့ဘုဆိတ်မရဲ့လာပြနဲ့ရောက်ကွက်ရဲ့ကုန်းကလေးကမွေးပြတ်နေစဲပါလူသူတွေနောက်ချက်လို့တွေးပြတ်နေနေပါမတို့တွေအစင်မြဲကြိုးစားရခဲ့ရရောက်ကွက်အေဂျင့်တားရရင်နဲ့ဖွင့်ပြရ